ရှုမှတ်ဝါများအာထုကြရမယ်အချိန်ဖြစ်ပါတယ်အွန်လိုင်းတရားဝါထုကြမယ်ယောဂီများတသက်ခက်ခက်မိမိတို့နေရာများကိုစီကိုစီအတိအတိရွေးချယ်ပြီးတော့တရားအလုံးကြိုးစားမယုတ်ပွားများအထောက်ကြရမှာဖြစ်ပါတယ်တရားရှိမှပွားများအာမထုတ်မီတရားရဲ့မူလပိုင်းရှင်ဖြစ်တော်မူသည့်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအားနမောတတညာပြပြပူဇော်ကြောကြပါစုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသံနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသံနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓံသံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအားနမောတတဖြင့်ဉာဏ်ရှားပြားရှိခိုးပူဇော်ကြောပြည့်တဲ့နောက်တရားအထုတ်ခြင်းမပြုမီရှိဥစွာပြုလုပ်ရမည်ပုပ္ပကိစ္စ၅ပါးရုပ်ပွား30ပူဇော်ကြရအောင်ပရိယောတို့ဤခန္ဓာ၅ပါးယုံနာ၅ပါးကိုမြတ်စွာဘုရားအားလူရန်ပါရှိရှင်ဘုရားတိရောတို့သည်မိုင်မေဒီဝေကတိအလျာယရဏသုံးပါးနှင့်တကားမိဘစေယပုဂ္ဂိုလ်သူမြတ်တို့အားကံသုံးပါးတို့တွင်တဘာဝံသောကံဖြင့်ယေမာမိကတိရှိသောထိုအပြင်တို့မှပြောပါစေခြင်းအကျုံးမှာတောင်းပန်ဝန်ချကရောပါဤအရှင်ဘုရားကိုဆောင်နဲ့အိမ်ဆောင်နဲ့ကျောင်းဆောင်နဲ့ဓမ္မယုံဆောင်နဲ့ရွာဆောင်နဲ့မြို့ဆောင်နဲ့သာသနာတော်ဆောင်နဲ့ကဘာဆောင်နဲ့များနေတကားရှိရှိသမြာသတ္တဝါဟုသမြာတို့သည်အလန္တဆုံးဘေးမတိယမခကျမ်းမှချမ်းသာကြပါစေရှိရှိဘဝယခုဘဝ
ရှိပါလေ။
ထိုင်ခြင်းဣရိယာပုဒ်ယတိထိုင်ခြင်းဣရိယာပုဒ်ထဲမှာတမလဝေထိုင်တဲ့ဣရိယာပုဂ္ဂဇာလျင်အချိန်ကြာကြာတရားမှတ်နိုင်လို့ထိုင်ခြင်းဣရိယာပုဂ္ဂိုလ်တမင်းခွေထိုင်တဲ့ဣရိယာပုဂ္ဂိုလ် အထောက်ကြဖို့ပြောကြခြင်းဖြစ်ပါတယ်။အဲဒီလိုနေမလေးခွေထိုင်တဲ့ယောဂီပုဂ္ဂိုလ်များကမိမိတို့တရားထိုင်တဲ့အခါမှာခြေတော်တစ်ခုနဲ့တစ်ခုထိမှန်ထားပဲ ထိမှန်ထားပဲထမှန်ထားပဲဘေဘဲခြေတော်ကိုတွင်မှထားရင်ညာဘက်ခြေတော်ကိုမြင်မှထုတ်ထားညာဘက်ခြေတော်ကိုတွင်မှထားရင်ဘေဘဲခြေတော်ကိုမြင်မှထုတ်ထားဘေဘဲလောဘကိုတင်မလီခင်ပေါ်တင်ဘေဘဲလောဘကိုညာဘက်လောဘလေးထက်လောဘကြီးတစ်ခုထိ ခါကိုဖြောင်းဖြောင်းထားကောင်းကိုမမှန်တာရှိကိုကြည့်နေတဲ့ပုံပန်ကလေးထားစိတ်ကိုလျှော့ထားပြီးတော့မျက်လုံးမိတ်ပစပ်စိတ်ကိုလျှော့ထားပြီးတော့စိတ်ကိုလမ်းကြီးရနေခေါင်းကကလေးပေါ်မှာကလေးလေးယူလိုက်တိုင်းသိဆက်ထုတ်လိုက်တိုင်းသိလေးလေးယူလိုက်တိုင်းသိဆက်ထုတ်လိုက်တိုင်းသိဘာလို့တာလဲတမာတိတီထောင်နေတာဖြစ်ပါလေ သမารိဖြစ်အောင်လုပ်နေတာဖြစ်ပါတယ်အဲဒါလေးတွေကိုဘယ်လောက်မှတ်ရမလဲ15မိနစ်လောက်ခုသမာဓိကိုစိတ်အပေါ်မူတည်ပြီးတော့ဒီလေးရှင်းလိုက်တန်းသိလူလေးဆိုင်ထုတ်လိုက်တန်းသိသိနေစိတ်ကတရားအာယုန်လေးမလွတ်မပြတ်မရောက်ရအောင်ဝိရိယတော်လေးတည်ဟူသောအာယုန်ကလေးကိုစိတ်ကလေးကနာသီးပြားနှာခေါင်းပြလေးပေါ်မှာ ဝိလိထလေးတိဘူသောအာယုန်ကလေးပေါ်မှာရောက်အောင်ကတ်ထားတာတတိလို့ခေါ်တယ်။အဲဒီဝိလိထလေးလေးပေါ်မှာပဲမပြင်းမကြီးကြိုးစားနေတာကဝရိယလို့ခေါ်တယ်။တတိကလည်းရှိမပြင်းမကြီးကြိုးစားနေတဲ့ဝရိယကလည်းပြည့်စုံနေတော့စိတ်ကလေးခံအဲ့ဒီနာသီးပြားနှာခေါင်းဝါလေးပေါ်မှာငြိမ်းချသွားပါလိမ့်မယ်။ ကလေးတော်လေးတိဘူးသောအာယုန်ကလေးကသိနေတဲ့ယောဂီရဲ့စိတ်ကလေးကအထိုင်ရလျောက်ဒီ15မိနစ်လောက်ကလေးမှတ်လို့ခန္ဓာကိုထူးထူးခြားခြားလေးတွေတွေ့လာပါလေ15မိနစ်လောက်ကလေးတော်လေးလေးကိုရှူတိုင်းသိရှိုင်တိုင်းသိရှူလိုက်တိုင်းသိရှိုင်တိုင်းသိထုတ်တိုင်းသိပြင်းတိုင်းသိထိတိုင်းသိသိပြီ အဲဒီကလေးကဒီအာယုန်ကလေးကိုသိအရှင်ဘုရားတပည့်တော်တို့အခုတိုင်းတာမသိဘူးခင်ဗျာဆိုဘယ်သိပါတော့စိတ်ကအထွက်များနေတော့တရားကအလုအားနေနေတော့ရောဤရဲ့စိတ်ကတပည့်အာယုန်နဲ့အနေများနေတော့ဒီဝေလေထွက်လေအာယုန်မှာသိမနေတော့ယောဂီကမပေါ့နဲ့မညော့နဲ့တတိရေကပြီးတော့သိနေုံပဲ လူစမင်းနဲ့15မိနစ်လောက်သိနေရင်ကနေပြီးတော့ဝင်လေလေးတွေဝင်လေလေးတွေဝင်လေးထွက်လေလေးကိုသိနေရင်ကနေပြီးတော့ခန္ဓာကိုယ်မှာထူးခြားလာလေးတွေညီနဲ့စိတ်ကစိတ်ကလေးညီသွားပြီဆိုရင်ခန္ဓာကိုယ်တဏှာရာကထင်ရှားရှားလာလေးတွေပေါ်လာလိမ့်မယ်အဲ့ဒီပေါ်လာရင်နာသီးပြန်နှာခေါင်းပြားလေးပေါ်ကနှာခေါင်းပြားလေးပေါ်ကနေစိတ်ကိုဖြုတ်ချပြီးတော့ခန္ဓာကထင်ရှားလာလေးတွေကိုသိချကြည့်ပေး ရာလေးထင်ရှားရင်ရာလေးကြည့်ကျန်တာလေးထင်ရှားရင်ကျန်တာလေးကြည့်ထုံတာလေးထင်ရှားရင်ထုံတာလေးကြည့်အောင်တာလေးထင်ရှားရင်အောင်တာလေးကြည့်အင်းသတိလေးကပြီးတော့ကြည့်ပြီနေသတိလေးကထားကြည့်ရသတိလေးကပြီးတော့ကြည့်နေတော့အဲဒီထုံတာလေးတွေကထုံတာလေးတွေကကြည့်နေရင်ကနေထုံတာလေးတွေကပြောက် နောက်တဲ့ထုံသားလေးတွေကပြန်ရောက်ဟန်ထုံသားလေးတွေပြောင်းလိုက်ပြန်ရောက်လာလိုက်ပြန်ပေါ်လာလိုက်ပြန်ပြောက်သွားလိုက်ကျင်သားလေးကြည့်တော့လဲကျင်းစကျင်းလဲကျင်းစုံ
ကျန်တော်လေးပြောင်းလိုက်ပြောင်းလိုက်ပြောင်းလိုက်အဲဒါလေးရောက်ပြတ်သွားတာဖြစ်ပြီးပြတ်သွားတာဟိုးမမြဲဘူးမမြဲဘူးလို့သိနေတာအနိစ္စသိတာပဲဒီလိုကလေးကိုယောဂီကသစိုင်းမမလုပ်ပေးနေရတယ်သိနေသိနေအဲဒီလိုအချိန်ကလေးကယောဂီကဘုလင်းထွက်လေးပြန်ထိုင်မနေတော့နဲ့ထင်ရှားတာလေးကိုကြည့်စိတ်ကလေးကတွေးတယ်ဆိုရင်တွေးတာလေးကိုသိ တွေ့တာလေးသိတွေ့တာလေးသိတွေ့တာရောက်တွေ့တာပြောက်တွေ့တာလေးကနောက်စိတ်ဒါစာလို့ပြောနေတာတကယ်ပြန်ကြည့်တဲ့အခါကျတော့ကြည့်ပဲခြင်းမရှိတော့ကြည့်ပဲခြင်းမရှိတော့တွေးတွေးတယ်လို့သိသွားတယ်စိတ်ကလေးကဟောတွေးစိတ်ကလေးကလည်းပဲတွေးသိပြောက်တွေးတယ်သိတယ်ပြောက်တယ်သိတယ်ဟောစိတ်ကလေးပေါ်လာတော့လည်းပဲသိပြောက်သိပြောက်ဒီလိုက်ဘောဂျင်းသိအဲဘောဒါလည်းသိပြောက်ဒါလည်းသိ အဘောသိပြောက်ဖြစ်ပြီးဖြစ်သိပြက်ဖြစ်တဲ့သိတဲ့ပြက်တဲ့သိတဲ့ဟောသိတဲ့အတိတ်ကလေးတွေကလည်းပြန်သွားလိုက်ပြန်ပေါ်လာလိုက်ပြန်သိသွားလိုက်ပြန်ပြောက်သွားလိုက်ပြန်သိသွားလိုက်အတိတ်ကလေးလည်းပြောက်သွားလိုက်အဲဒီကိုလုံးကောင်လုံးပြန်ကြည့်တဲ့အခါကျတော့ဟောဖြစ်ပြီးပြက်ဒီကိုလုံးတမာရီအားကောင်းရင်ခန္ဓာသင်ရှားလာထင်ရှားလာလေးကိုအစိုက်ပြီးတော့ရှုရတယ်ဒါဒီကနေ့ကျွန်တော်ကြီးရဲ့
ဒီကြောင့်ဆိုလို့ရှိရင်ဝင်လေထွက်လေလေးပြန်ကြည့်ရှူတဲ့လေးလေးပြန်ကြည့်ရှာထုတ်တဲ့လေးလေးပြန်ကြည့်အေးတဲ့လေးလေးပြန်ကြည့်လေးလေးရလည်းပါဖြစ်သွားတော့လေးလေးတွေလည်းရှူပြီးပြအဲရှာထုတ်ပြီးတော့ပြဟောလေးလေးထွက်တဲ့ရုပ်တရားရေးလေးထွက်တဲ့လေးထွက်တဲ့တရားလေးတရားလေးရုပ်တရားရှူလေးနဲ့နှာခေါင်းကလေးရုပ်တရားအဲရုပ်တရားလေးဖြစ်ပြီးပြဟောဒီလိုကြည့်တော့ရှူလေးတဲ့လေးလေးကလည်းဖြစ်
ဟဲ့စိတ်ကလေးကဟိုတွေ့ဒီတွေ့ဟိုရောက်ဒီရောက်ရောက်တဲ့စိတ်ကလေးကိုနှုတ်ဆင်းနေပြန်ကြည့်ပြီးတဲ့အခါမှာအဲ့ဒီစိတ်ကလေးတွေကလည်းဖြစ်ပြီးပြသွားတယ်လို့ဒီစိတ်ဓာတ်နှုတ်ပတ္တနာလို့ခေါ်တယ်။ထိုင်နေရင်ကနေပြီးတော့ဝမ်းမြောက်ဓာတ်လေးတွေဝမ်းသာဓာတ်လေးတွေဝမ်းနေဓာတ်လေးတွေအင်းစိတ်မချမ်းမြေ့ဓာတ်လေးတွေဓာတ်လေးတွေကမဖြစ်တော့ဘူး။ဒီစိတ်နဲ့အတူတကွ
ပေါ်လာတဲ့ညအခန်းစားနေရတဲ့ခန်းစားမှုတတ်တတ်သဘာဝတတ်တတ်ကလေးတွေကလည်းဖြစ်ပြီးပြတ်တယ်လို့စေကြီးကိုတနာနှုတ်ပတ်တနာပြိပ္ပံကိုရှုရဲလို့ခေါ်တယ်။ဒါကတော့အထုတ်နေကြယောဂီကသိပြီးသားပဲ။ဘုရင်တို့ကအခုလိုတောက်လျှောက်ကြည့်တရားတနာယီမှာနတ်စောပြောနေတာကဘာဖြစ်လို့ပြောတယ်လို့ယောဂီဒီအာယုန်လေးရှိနေယောဂီရဲ့စိတ်ကလေးကတပါးတခြားအာယုန်လေးမရောက်မပြတ်မလွင့်သွားရအောင်လို့ ကိုယ်တော်နဲ့ကိုယ်အလိုဆိုရင်တရားကမလုံးချင်ပါဆိုလို့ကိုရှိမှာဆရာသမားရှိမှာရှိပြီးတော့ယောဂီကိုစောင့်ကြည့်ပြီးတော့တတိပေးတဲ့အနေနဲ့ဒါလည်းရင်ဘုန်းကြီးတို့ကအလုပ်ပေးတရားအနေနဲ့နားကတရားညာခံကခန္ဓာနဲ့နိုင်ဖို့ရင်အတွက်၎င်းဓမ္မရိပယာသေးတဲ့ယောဂီပုဂ္ဂိုလ်ကဝင်လေထွက်လေတိဟုသောအာယုန်လေးကိုမမတ်နိုင်ကြတဲ့အခါကျတော့ဟိုလေးဒီရောက်နေမဲ့စာဘုန်းကြီးဟောတဲ့တရားကလေးပေါ်မှ
lo so ye kho cha pe chin phit ba le de ka ni alo bi de ya a le ne do ma mye da ko nyin aw chi ba de khana yi ya da le alo bi a ne ne kho cha aw anaisa di khanda pisakan de anaisa so da khanda pisakan khana ko byo da Anisa sura babu yoda le kana yu yoni da. Kana sura babu yoda le lu mi, kana sura su a bo su a wee lu kore. Mava lu yoda bali lu mava sura ga pinsa. Su a wee a su bonga, magu a su a bonga, kana. Umagu ne su bonga bono, kana mazu, kana mabo, tikana rema. Eddie mava bonga babu balu kota le lu vi. Khanda ngaba binsahu kara gundari ma. Khanda ngaba re eri khanda ngaba bu shu khayna. Shu khayna khaja lewe vane shu dhalelu mi. Vipa dhana shura ka
ရုပ်ကိုဘာနဲ့ကြည့်စိတ်နဲ့ကြည့်ရတယ်ရုပ်ရဲ့သဘောတွေကိုဘာနဲ့ကြည့်ရလဲစိတ်နဲ့ကြည့်ရတယ်အဲ့ဒီစိတ်ကလေးကရုပ်ရဲ့သဘောသိသွားရင်အဲ့ဒီစိတ်ကလေးကညာဖြစ်နေတာတခါတို့တော့ကောင်းနေကြည့်စိတ်ကိုဘာနဲ့ကြည့်စိတ်ရဲ့သဘောကိုစိတ်နဲ့ပြန်ကြည့်နေတာစိတ်ရဲ့သဘောကိုစိတ်နဲ့ပြန်ကြည့်တာတဏှာဘာလို့ခေါ်တယ်လို့မေးခန္ဓာကိုယ်ရှုနေတာပဲတဲ့ခန္ဓာကိ
ตีนีราก็บาลุดาแลโลซอเยเวลันดาแลแลก็ตีอ่อนลุดีราก็ตมาติติอ่อนลุดาตมาติติท่องแลลุขอราเอตมาติติโลเย็นสิกลีกะเย็นล้วยวิโซไลดาเนี่ยขันธ์5บาลุดาโลสิ้นเจนน่ะสิ้นเจนน่ะ ภาริสิญญะนั้นแลลงในนิสสันติขันธ์5เป็นสกันเนี่ยอนิสสขันธ์5บาสุเลยเตียรีนี่ก็ไม่มีบาลาลุไม่มีเราไม่มีผู้ลุบาเรต้องตีอ๋อสิญญะนี่ล่ะไม่มีเราก็มีอ๋อจิตะอะเยราก็มีอ๋อจิตะกันจะเราสัญญะกันนี่เจียกันเจียกันนี่สัญญะอธิจิเหรอตะเกจิมาผู้ญีเนี่ยใส่ในสมาธิ อายุพี่တော့ญาณเนี่ยเตเตจาจาไส้จี้ได้တော့มาไม่เหยบุโซดาติล่ะอนิจจังนิกานะเมสกังนิสสาโซดาก็ไม่เหยบุไม่เหยบุโซดาบ่มันเหยดาแลหลอมเหยขันธ์ฤไม่เหยจังอูถ้าแต่มีปิสิยุสสาอุ้ยไต่ตาอสออุถ้าฤค่อยขวายะเลยซ้นทาเกยะเลยตีท้องตาลุท้นซาเกยะเลยโซเด ไม่มีเลยตะโบก็ตีกินขันธ์ไม่มีดาก็อิญตีอย่างลงออกเลยขันธ์นี้ก็ตีๆจาๆจี้ไล่ได้ขาจ้ะแล้วขันธ์นี้ไม่มีดาก็ตีตัวอย่างจันได้ไม่มีดาก็สึกกะลักขันธ์ตัวดากูขันธ์มาไม่มีผู้สวยอเปญไว้มาชื่อนี่ได้อย่าได้หาไม่มีผู้สวยดาก็ตีบี ယုတ်နန္ဒမသေကာရတို့ကိုကအီပုံဖြစ်လို့လုံးလဲတဘုံစင်ကွဲသုတ္တနေကြောင့်ဖောက်လွဲတသွာဓမ္မတာကိုပညာစက်ခုမျောထောက်ရှုရေဩကျေတော်ရှင်မင်းကိုဆိုလို့ဘုရားကြီးကယုတ်နန္ဒမသေကာရဟုတဲ့သင်္ခါရကိုပြောရဲယုတ်သင်္ခါရနန္သင်္ခါရသေခါရဆိုတာပြုပြင်တာ ယုတ်တရားကြီးကလည်းပြုပြင်ထားတာဗျယုတ်တရားကြီးပြုပြင်ထားတဲ့ယုတ်တရားကြီးယုတ်ကလည်းဘုစုပိုင်းလဲဆိုရင်ကိုပိုင်းနဲ့မထင်နဲ့ကိုပိုင်းတယ်လို့မမှတ်ပါနဲ့ဘုစုပိုင်းတယ်လေကာမစိတ်တံဥဒ္ဓဝါရောစေတိတဲ့ကံရဲ့စိတ်ရဲ့ဥဒ္ဓရဲ့အာဟာရရဲ့ဒါရင်းပိုင်းလားကိုပိုင်းတာမရှိဘူး ကိုယ်ကိုယ်ပိုင်းတာမရှိဘူးလေမရှိလို့ယောဂရတာဗောမရှိလို့ခေါင်းကြိုက်တာဗောခန်းနာတာဗောဒုနာတာဗောကိုယ်မပိုင်ဘူးဆိုတာကြည့်ဘုရားသွေးတို့တဲ့တို့ကြောက်ကြက်တဲ့တို့ကြနှလုံးနဲ့တို့ကြအဆုတ်တဲ့တို့ကြအသေးတဲ့မပိုင်လို့ဗောကံဒီယုတ်တရားကြီးရပါတယ်တော့ကံထားသမျှ တစိပ်ပါပြီးသားကံစီမန်းနဲ့အတိုင်းတော့အမြင်ဘယ်နှမှာလူဖြစ်အသက်ဘယ်လောက်နဲ့မှနေပဲစိတ်ညံ့သေးသူပါပြီးသားကံဒီယုတ်ကြီးကိုသူကထောက်ပံ့ထားတာမတည်သေးတာအဲ့ဒါကံကောင်းပြီလို့ကံကောင်းတယ်လို့ကံလည်းအမြဲကောင်းမှာမဟုတ်ဘူးကံမှာစိတ်သာစိတ်ကလေးအားရှိစေချိုးနောက်စိတ်စားတို့ရတဲ့ဒီယုတ်ကလေးစိတ်ဆောင်နေမှစိတ်ကဆောင်နေမှစိတ်မဆောင်ရင်ယုတ်ကတန်းပုံနဲ့တားခွေကြသွားတာ ခန္ဓာကစိတ်ကိုဘာလို့တရားလဲဆိုရင်အတင့်ထားရုပ်ကိုဘယ်သူစောင့်လဲစိတ်ဆောင်လဲယောဂသူတော်ကောင်းနေထောက်ပံ့နေတဲ့စိတ်ကလေးဟာသူတော်ကောင်းနေတဲ့ကြောင့်မလို့သူတော်ကောင်းနေစိတ်ကလေးကိုဆောင်တရားအထုတ်ထားမှာစိတ်ကဆောင်တာစိတ်ကာမစိတ်နဲ့စိတ်ဓာတ်စိတ်ကလေးကဘာလို့နေတဲ့ဒီယုတ်ကလေးကိုခင်ဗျားတို့ကုတရားထိုင်နေတဲ့ယုတ်ကလေး
ကျေးဇူးချုပ်နောက်စီမလိုက်သေးတာဗျသာသာထူထူပေးနေလို့ဒီမှာခုထိုင်းနေရတာကျေးဇူးတင်စရာကောင်းတယ်ခန္ဓာကိုကျေးဇူးတင်စရာကောင်းတယ်နောက်တကံဥဒုဒါဒီဥဒုကလည်းခင်ဗျားတို့ဘာလို့ထောက်ပံ့နေတာဒါဒီဥဒုကခင်ဗျားတို့ဝတ်တော်ရချင်းကျက်ဝတ်ဒီဥဒုပြောင်းလိုက်တာနဲ့တကြိုင်နဲ့တခဏကြီးကညှို့ကြသွားတာပဲဘယ်နဲ့ဝေးတဲ့ရှင်နဲ့ဝေးတဲ့ပန်းလိုပဲ နော်လေရသွားတယ်လို့ပဲခန္ဓာကြီးရတယ်ဒီတိုင်းပဲနောက်တခါတော့သဗ္ဗိသန္တာရာတိတိကံလို့ခေါ်ရတဲ့အာဟာရအားရေးဆိုတာကကပလီကာရောအာရောဣမတ်သခါယသာအာဟာရပစ္စေနာပစ္စယောအာရုပိနောအာဟာရဉာဏ်ရုပ်အာဟာရနာအာဟာရကိုပြောတာသိကိုစောင့်ထားရတယ်အာဟာရနာအာဟာရလို့ခေါ်တယ်အာဟာရတက်ကဆိုလိုရပါစို့တဲ့ကံစိတ်ဥရအာဟာရတိဟူသောကြောင်းတရားတွေကပြုပြင်နေလို့ အဲ့ဒါကြီးခုဘာလို့လဲရလဲဒီယုတ်ကြီးသက်ရှင်တွေကဒီလေးချက်တစ်ခုခုရိုက်ရဲနေတဲ့အိမ်ကြီးကိုတောက်လုံးထောင်းနဲ့ကြားကန်ထားရတယ်လို့ပဲခန္ဓာယုတ်ကြီးအကြီးလည်းဒီတိုင်းပဲသူများပြုပြင်မေလို့ပေါ်လာရတဲ့သင်္ခါရတရားသဗ္ဗိသင်္ခါရအနိစ္စသဗ္ဗေခံသိကုန်သောသင်္ခါရယုံနံဓမ္မသင်္ခါရတရားတို့သည် အနိစ္စအမြဲမရှိကြလေကုန်စွာသကားမြင်မရှိဘူးလေရှိဘူးလေအဲ့ဒါမမြင်တဲ့ဒါကိုမမြင်ဘူးလို့သိအောင်ကြိုးစားတာတရားအထုတ်ပြီဆိုတာဒါစိတ်ကလက်ခံမှတကယ်မမြင်လို့ခန္ဓာကြီးပြည့်ပြည့်ပြုံးလာတဲ့အခါကျတော့အိုးမမြင်တဲ့အရာဟာမမြင်ဘူးပဲမမြင်တဲ့အရာကြီးကြောင့်မမြင်တဲ့ခန္ဓာကြီးကြောင့်မမြင်တာပဲလို့ကိုယ်စိတ်ကလက်ခံသွားရဲ့ ဆိတ်မှာတက်တာသွားတယ်မမြဲတာကိုမမြဲဘူးလို့ဒီပေးလိုက်ပါအထုတ်တော့တိတာတရားအထုတ်မှတိတာတရားမထုတ်ရင်ငါသွားနိုင်တယ်ငါစားနိုင်တယ်ငါလုပ်နိုင်တယ်ငါခန္ဓာကိုယ်ကြီးကဘာမှမဖြစ်ဘူးလို့ပါဘူးလို့ထင်ထားတာဥပရိယုတ်ကြီးလို့မရဘူးကိုယ်ပိုင်တဲ့အရာမဟုတ်ဘူးဒီဉာဏ်လေးနဲ့ကြည့် သင်္ခါရသဗ္ဗေခံသိကုန်သောသင်္ခါရယုံနံဓမ္မသင်္ခါရတရားတို့သည်အနိစ္စအမြဲမရှိကြလေကုန်စွာတကားယရာချင်းခန္ဓာဉာဏ်ဉာဏ်ဝိပဿနာဉာဏ်ဖြင့်ပသက်သည့်ရှုဤဘာနဲ့ရှုလဲဝိပဿနာဉာဏ်နဲ့ရှုမမြဲတာကိုမမြဲဘူးလို့သိကြရင်ဝိပဿနာနဲ့ခုရှုဤဘလို့ကုသိုလ်တွေရတယ်လေတွေးကြည့်စမ်းတခါမှကိုယ်ခန္ဓာကို မမြဲဘူးလို့မမြဲတဲ့အရာကြီးကိုမမြဲဘူးလို့မသိခဲ့ရဘူး။အခုကြတော့မှကိုယ်စိတ်ကလက္ခဏာနာကိုယ်စိတ်ကလက္ခဏာလာတာသူများမမြဲတာကိုမြင်တော့တရားရလိုက်တာဒါပဲဆက်ပြောပြောတာလက်တွေ့ကြတော့ကိုတရားကကိုခန္ဓာကိုကိုမစင်စင်ရင်မမြဲတာကိုကိုယ်စိတ်ကလက်မခံနိုင်ဘူး။ဒါပေကသိကုန်သောသင်္ခါရယုံနံဓမ္မသင်္ခါရတရားတို့သည်အနိစ္စအမြဲမရှိကြလေကုန်စွာ၎င်းယရာချင်းခန္ဓာပညာယဝိပဿနာဉာဏ်ဖြင့်ပသက
ကျန်တာကြီးတွေ၊ကြိုက်တာကြီးတွေ၊ခဲတာကြီးတွေဟောကြည့်။တကယ်ယောဂဝေဒနာတွေဖြစ်စည်းလာရင်ထပ်တဆုလိုက်တယ်။တကယ်ဝေဒနာအစစ်ကြီးတွေတွေ့လာရင်ထေကြတဲ့ဝေဒနာကြီးတွေတွေ့လာတဲ့အခါအခုလိုတရားအားထုတ်လို့တည်တဲ့အသေးကလေးနဲ့အဲ့ဒီတနေ့ချာချာဖြစ်လာတဲ့ဝေဒနာကြီးကိုဘာဖြစ်လာလဲလို့မေးသိခံပြီးတော့မှတ်တယ်လား။ အခုလိုအလေးကျင်မလို့အမထုတ်ဘူးဆိုရင်အဲ့ဒီဝရဏကြီးလည်းကြောက်လာအောင်။အေးတရားမလုပ်တဲ့ပုဂ္ဂိုလ်ကဝရဏတွေ့လာရင်ဗါတဲ့တော့ကုန်းအော်ပြီတဲ့ကုန်းအော်နေတာ။ဘာဖြစ်လို့ကုန်းအော်လဲမမှတ်လို့ခန္ဓာကိုယ်မကြည့်လို့မမြင်တာကိုမြင်တယ်ထင်လို့မမြင်တာကိုမြင်တယ်ထင်လို့ခန္ဓာကိုယ်ဘာလုပ်နေတယ်လဲလို့မေးရင်ပိုင်တယ်ထင်းနေလို့သွားကျင်တာသွားနေတာစားကျင်တာစားနေတာလှုပ်ကျင်တာလှုပ်နေ
ينالو تشيني دا
ไม่เอาเอล่ะอะไรเจริญคุณเรียกที่เอาเลยแต่เวลาที่คนนั้นเดินมาเรียนนั่งจำมาเดินมาเรียนเดินยันยันกูว่ามาพิจารณาเรื่องการจารวมาดูพิจารณ์ดูพิจารณ์เรื่องตัวเรื่องกูเอาอย่างนี้รู้จักบ้างเกี่ยวกับบ้างไม่เอาเอล่ะอะไรเจริญคุณเรียกที่เอาเลยแต่เวลาที่คนนั้นเดินมาเรียนนั่งจำมาเดินมาเรียนเดินยันยันกูว่ามาพิจารณาเรื่องการจารวมาดูพิจารณ์ดูพิจารณ์เรื่องตัวเรื่องกูเอาอย่างนี้รู้จักบ้างเกี่ยวกับบ้างไม่เอาเอล่ะอะไรเจริญคุณเรียกที่เอา
ကျူတော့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 
ဒီလိုမျိုးကြည့်တဲ့အခါကျတော့မှာဘာဖြစ်လို့မလို့ဒီလိုမမြင်တာလဲလို့မေးရင်ဩတဲ့ကံစေဥဒ္ဓဝါဒံဒီလိုကြောင်းတရားတွေကပြုပြင်နိုင်ပြင်နေကြတယ်အဲ့ဒီတရားကြီးပိုင်နဲ့ဟောဒီရုပ်တရားကြီးမှာပထဝီဒေဇောအဘောဝါယောလို့ခေါ်တယ်ဓာတ်တွေဖောက်ပြန်နေတာတို့ကြဘူးသွားလိုက်တို့ကြအေးသွားလိုက် ဖောက်ပြန်နေတိုင်းဖောက်ပြန်နေတာကိုယ်မှာပိုင်တဲ့ခန္ဓာကြီးမှာလုံနေတယ်လဲလုံမေးရင်တလေးပါးပါတော့မညီမြတော့မတက်အတုနေတယ်မတက်တဲ့အတုနေနေကြတာဒီခန္ဓာကြီးကိုယ်ကိုညာနေတည်တည်ကြာကြာကြည့်ခရူးတစ်ဆိုင်ကြည့်စိတ်ဝင်တစ်ဆန်းနဲ့ကြည့်လိုက်တဲ့အခါကျတော့သူတော်ကောင်းတွေတွေ့ပြီးဖောက်ပြန်နေတယ်တဘာဝတရားကြီးပေါ်မှာကြည့်လိုက်တဲ့အခါကျတော့ရုပ်တရားတွေကတသုတ်တို့တရွရွာမဖြစ်နေလေတော့
เห็นมาบ่ดาเมียนลงเนี่ยเมียได้ยกจี้กูเปล่าล่ะเมียนๆลงเนี่ยจี้ได้แต่คาตู้แท้กูเมียนนี่ล่ะฉิดาเป็ดดาเลยเปียงเลยนี่แหละสักกันไหนเปียงนี่แหละขนาดไหนขนาดเปียงนี่ล่ะอะตุยเนี่ยเลยเปียงเลยอตาเนี่ยเลยเปียงเลยอายุเนี่ยบ่อายุเนี่ยฟรีๆเนี่ยบ่ล่ะเลยตะจี้ล่ะอายุกว่าล่ะเลยจี้ตุยดูล่ะเลยบ่ได้ตัวจาเลยบ่ได้ซีเมียรู้เลย อันนี้สีเนื้อตัวรู้เลยตัวเจ้าวันชั่วรู้เลยตัวเจ้าวันตัวรู้เลยแต่ละเนี่ยขนาดที่มีอะไรเปลี่ยนเลยนี่ล่ะเปลี่ยนเลยนี่รู้ไม่มีอะไรเปลี่ยนเลยนี่รู้ไม่มีอะไรนิสานะนิสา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 น
ดีแต่เดไม่กะมวยถ่าโลดีแต่เดอภิกะมวยถ่าโลบ่าได้รอเตยะดาบ่าซ้ํามาโลดีดีแต่เดอภิกะมวยถ่าโลเตยะดาแม่เมยเดอภิกะมวยถ่าโลแม่เมยะดาถ้าจําฟังพี่รอไข่เดเมยเดตีเดตั่นเดก็บ่เลุเลยเมยดาโลบ่เมยกูโลตีมาก็ได้ မမြဲတာကိုမမြဲဘူးလို့ယူမှာမမြဲတာကိုမမြဲဘူးလို့မှတ်မှာအမှတ်ဒီအမှတ်ဒီအတိတွေနေညာဝိပန္နသစိတ်တဝိပန္နသအယူစတွေဒိဋ္ဌိဝိပန္နသဒါတွေပြုတ်မှာမမြဲဘူးမမြဲတာတွေကိုသူတော်ကောင်းတွေသိကြကြည့်မြင်အောင်ကြည့်ခန္ဓာကိုယ်ကြည့်တရားကြည့်ရုပ်တရားတွေကလည်းဘာဖြစ်နေတော့ကာသီကုရုဟာရတိကိုတော့အကြောင်းတရားလေးပါပြုတ်ပြင်ထားတဲ့ဒီခန္ဓာကြီးကိုမပိုင်ဘူး
ไม่ได้แค่ได้กันนี่พี่ก็ปฏิบัติโซอาบวายอยู่เลยคนเดียวที่เลี้ยบพ่อพี่นี่ละเออไอ้พ่อพี่นี่เด็กขนาดกูเดียวมาที่เด็กบอกกูว่าจะก้าวเนี่ยพัฒน์เลยเด้อสู้เลยก้าวเนี่ยสู้เลยตัวเลยเด้ออันนี้มีอยู่เปล่าก็พ่อพี่นั่นรู้ไหมขนาดมาอยู่ที่อาจีมีอยู่เปล่านี่ละมีอะไรจีกูมีอะไรบุรุษเปล่าเนี่ยอย่างนี้ อภิมัญญ์เหลวมีมัญญ์เหลวตาตาไม่มัญญ์เหลวบาสานุบามาบาสานุโลกาตบาวะที่ที่มัญญ์เนี่ยขนาดยี่กุญญ์เนี่ยที่อยู่อันนี้ลูกเจียเจียยาเจียเจียพ่อเจียเจียพ่อตุ้ยพ่อมาตุ้ยมัญญ์เหลวมัญญ์บุรุษที่เด็ดตีกามาเอร่ากุดูคือพัฒนากุดูเปล่า อันนี้เราไม่มีกุลที่ไม่มีเราไม่มีกุลที่เนี่ยมีเนี่ยเนี่ยตัวเราเนี่ยว่าเป็นอะไรเราสิ่งที่พี่เนี่ยขนาดว่ามาสวยเลยสิ่งที่ย่อจ้าละอันนี้เราที่มาลบมาย่อละอันนี้เราที่มาโดนละย่อตัวละอันนี้เราไม่มีกุลจะเจ็บเส้นเจนีมาไม่ว่าสุรกิริยาตีระยา ถ้าตัวเองมันเยอะแล้วมันจะกูเดี๋ยวเอาเท่านี้ละมาลุกนั่นเลยสวยมันกูเปียกอะไรกูว่ามันเยอะเลยไอ้เปียกนี่ละกูท่านสั่นเนี่ยกูท่านเนี่ยกูท่านนี่ละเนี่ยมาดูโลกเจ้าอย่างจีโร่เลยมันนายยังไงน้าลาบีมันเจียงยังไงเจียงลาบีมันยาวยังไงยาวลาบีมันไก่ไก่ยังไงไก่ไก่ลาบีไก่ไก่ยังไงนาจีมูรีมันโบยังไงนี่โบนานี่บี แต่ลูกๆแต่ตู้ๆแต่ย่าย่อนเลยบางทีนี่เด็กเปียงเลยนี่เลยที่ขนาดยี่ยี่เนี่ยเนี่ยที่ใช่ยี่แม่ลูกจะดูวันนี้ท่านเรียนไม่ยอมเลยเส้นหูดอกที่ใช่ยี่เนี่ยเนี่ยเอ๋บอกแล้วเดี๋ยวไอ้ยานี่ว่าพ่อแม่มาทำก้าวมุก้าวเนี่ยตอนลูกมันนี่เนี่ยมาได้ตรงนี้ก้าวหน้าเรียนเลยสิบีเจ้ามาสู้หน้าเรียนเลยสิบีเจ้ามาได้เนาะพอเสร็จขนาดนี้เลยพ่อแม่มาเล่าเนี่ยก้าวสูงงานเนี่ยตอนมันไม่เยอะเนี่ย แต่ว่าเดียวเล็กค่ะแต่ว่าเดียวก็เลยกันยังไงนี่ขนาดยังจีโร่เลยเว้ยตีได้แต่เอฟเนี่ยมีการมวยท้าโร่บุลุตีด้วยบาลาลุตียาลาบาซานุมาซังบุตีมาเจ้าเสียมาลูบุตีมาเจ้าลูเลยไม่อยากพยายามเลยมาเนาะตีมาเขาขยันรู้มันรู้สั่นไหนบุเขาลูกมาเลยลูบีเอริตีได้แต่ขนาดยังนานาจีวะ อดีตลดเด็ดเนียบุยยาวมาดีท่านเนี่ยขนาดยี่หัวนานาจีดีดีจ้าจ้าจีอามาในมีองค์จีโรมาตัวเก่าในบาเซลอะไรมาเราสุดอดีตลดเด็ดเนียบุยยาวขยันรู้ตัวมาที่เบียร์เลยเอ้อแต่ช่วยเบียร์เลยโอ้โหพ่อมาเลยดีจริงดีอาบานยาวว่าแบบนบีไม่ชินเราไม่รู้เนี่ยเอ้อนานาปัวเบียร์ เดี๋ยวจะบอกกันอยู่เลยว่าเรื่องอะไรบ้างนี่สั่นนี่สั่นนี่รู้เยอะเลยนี่รู้ตั้งไปคันนี้ก็มันเด็กขาดยุ่งนานจะมาเด็กขาดเดียร์ดูเดียร์นี่สั่นอันนี้ไม่ใช่จริงกงสักเด็กก็ยุ่งจริงเลยจีโร่เลยไม่เนี่ยรู้สิ่งที่กูเป็นจริงสั่นซึ่งส่วนใหญ่ยังไงนะสิ่งที่เราทำมาหูสิ่งส่วนเราอายุดอร่าใจรู้บ่อน่ะ สิ่งสุดนั้นจูสีนี่เลยยามหัวฟูจูสีนี่เลยกินอาหารลูกเวกินอาหารก็อาหารอู่เรียมาอาหารก็จูสีรำมือจูนั่นแหละเนี่ยตอนที่เราตอนทั่วล่ะรู้แล้วสิ่งก็ขนาดเรียมาที่ช่วยเทนท่าละสิ่งสุดเลยเดียร์ก็ตัวเราเนี่ยพยายามเบียวเยาว์เว้ยสิ่งสุดเลยเดียร์เลยก็ตัวเราเนี่ย สิ่งที่ยังไม่สิ่งที่ยังเรื่อยๆอายุดอร่าใจลบเสียตาชูชีนี่เราไม่เข้าหูอายุดอร่าทักเนี่ยทักเนี่ยบ่ทักเนี่ยได้ทักเนี่ยบ่ทักเนี่ยอะไรอายุเนี่ยสิ่งใหญ่ไม่โปรสักกับบาสิลุนเลยหรืออายุดอร่าเนี่ยคือเชียวน่าจะคู่บ่จะคู่เชียวน่าจะคู่บ่เชื่อเชียวน่าจะบ่เชื่อเชียวน่าจะบ่เชื่อเชียวน่าจะมาดีนะเว้ยเนี่ยพูดนั่นเป็นจริงหรอเลยสิ่งเป็นจริงหรอเลยกูมาไปอายุดอร่าใจลบบ่ละ ถ้าจะขยันดูว่ามาดูเรื่องอะไรอะไรมาดูเนี่ยรู้ตามมาโมโหฟูมาด่าด่าลีลีปูลาลีลีเว้ยมาดูเนี่ยสูบูดูเลย
ဟိုစိတ်ကိုဘာလို့ခိုင်းတယ်လဲလို့မေးရင်ဘုရားတို့အကျိုးမှတ်ထားမှာမတွေးအောင်လုပ်ခိုင်းတာမဟုတ်ဘူးဘာလို့လဲတွေးတယ်ဆိုတာအကြောင်းရှိလို့အကျိုးဖြစ်တာအကြောင်းရှိရင်အကျိုးဖြစ်တာအကြောင်းရှိလို့အကျိုးဖြစ်နေတာအကြောင်းရှိလို့အကျိုးပေါ်နေတာဒါကြောင့်မလို့ပေါ်လာတဲ့တရားလေးတွေကိုဘာလဲတွေးရင်တွေးတယ်လေးကိုသိတွေးတယ်လေးတွေသိရှိမရှိအကဲခတ်တွေနေအတွေးလေးတွေကတွေးလိုက်ရောက်လိုက်အစားထို
chỉ là rồi lại biểu lại bỏ lại biểu lại bỏ lại biểu lại bỏ lại biểu đó là mà miếng lụ biểu đó là mà miếng lụ biểu đó là bỏ là ra là tu tập mà công đi lụ giang bỏ đi là mà bán cái gì lại xin đàn này biểu đàn bỏ đàn này biểu đàn nam biểu chỉ đó là xây biểu chỉ đó là xây biểu biểu đi là yêu biểu chỉ đó là xây biểu biểu đi là cái cô lụ là con lụ biểu chỉ phát đi biết đi đâu mà miếng là ở đây vì phát đi đâu mà miếng là ပါပြေလို့မမြင်လေပါပြေလို့မမြင်ဘူးဖြစ်ပြီးပြန်နေလို့အနေစာမမြင်ကြတာတည်သွားပြီအဝိသင်္ခါရသဗ္ဗေခံသိဟောသင်္ခါရယုံနံဓမ္မသင်္ခါရတရားတို့ဒီအနေစာအမြင်မရှိကြလေကုန်ကြတကားဒါကျေးဇူးတော်ရှင်မင်းကုန်းသတော်ဘုရားကြီးရုံနံဓမ္မသင်္ခါရကိုကိုကဤဘုံဖြစ်လို့တုံလဲတဘုံစင်ကွဲတုတ္တနေကြောင့်ဖောက်လဲတဲ့စွာဓမ္မတာကိုကိုကဒီလိုဖြစ်ခြင်းနဲ့သူကဒီလိုဖြစ်တယ်ကိုကမနာခြင်းသူကနာတယ်
ပါတော့ရှုပ်ရေခုတိညာနဲ့ရှုပ်ခိုင်းတာအဲရှုပ်ခိုင်းတဲ့အခါကျတော့ဘာလို့လဲဆိုတော့ယခုလှူလိုက်တဲ့အခါကျတော့မသိဘူးဟောဒီပါလားမမြဲတဲ့ခန္ဓာကြီးပဲမမြဲတာကိုမမြဲဘူးလို့သိသွားရင်ဘာလို့မလဲမမြဲတာကြီးကိုသိသွားရင်ကောင်းတာပဲလို့တော့မှာပေါ့ကောင်းတာပဲလို့တော့မှာတော့ဒါကြောင့်မင်းတို့ဆိုတော့ဘုရားကြီးကဉာဏ်ရစကုမြောတောက်ရွေယခုပင်လည်းမဟုတ်ခင်ကယခုပင်လည်းမနာခင်ကယခုပင်လည်းမသေးခင်ကကြိုတင်ကောင်းမှုကြိုးစားပြုလောအဲဘာလို့ခိုင်းလဲကောင်းတာတွေလုံးတဲ့ဒါတွေမျက်နှာစင်ချင်းကောင်းတာလုံးဟိုတရားအထုတ်နေတာကြည့်ပေါ့ယခုပင်လည်းမဟုတ်ခင်ကယခုပင်လည်းမနာခင်ကယခုပင်လည်းမသေးခင်ကကြိုတင်ကောင်းမှုကြိုးစားပြုလော ယခုချိန်ထောက်ဤခါရောက်မှချုပ်ပြောက်ခန္ဓာသေးပိတ်ငါဟုတတဝါခံပင်ရှင်သေးမင်းနဲ့မိသိင်းဖွဲ့လေရဒဇက်ကမှမရှိကြဘူးချိတ်ချက်ထားတာရှိဘူးလေဘာလို့လဲကိုယ့်အကိုအထုတ်အသေးမဥပင်ညံဥအောင်အထုတ်ပါအထုတ်အထုတ်တရားလုတ်လို့ပြောတာ ဒါကြောင့်ဘုရားပြဆိုတာသဗ္ဗေကံသေကောသင်္ခါရယုံနန္ဒမမင်္ဂလာတရားတို့သည်အနိစ္စမြဲမရှိကြလေဘုံကသကားတဲ့မမြဲကြဘူးမမြဲဘူးလို့ခေါ်တဲ့ဖရာလည်းမဖြစ်သွားပြီမမြဲတဲ့ဖရာလည်းမဖြစ်တော့မမြဲသွားလို့အနိစ္စဖြစ်သွားတာပဲကြည့်နေရာတိုင်းကြည့်နေရာတိုင်းကြည့်လုံးရလက်ညှိုးလိုက်ထိုးကြည့်နေရာတိုင်းလက်ညှိုးထိုးကြည့်မြဲတဲ့သူတရားမှမရှိဘူး ခင်ဗျာဘာလို့သဲဆိုနေပြန်ပွင့်တော်မူတဲ့ဖရာတွေလည်းနိဗ္ဗာန်ကျွမ်းသွားတယ်ဆိုတာမမြဲလို့ပါတဲ့မမြဲတာကိုမြင်အောင်ကြည့်ခိုင်းတာကိုခန္ဓာကိုသိချာကြည့်ကိုယ်ခန္ဓာကိုသေးသေးချာချာကြည့်ခယူရဇနဲ့ကြည့်စိတ်ဝင်စားကြည့်ပါအနေသာနိခန္ဓာပေစကံခန္ဓာဆိုတဲ့တရားခန္ဓာဤဆိုတာအနေသာပါ ရာဇေကနာပညာယဝိပဿနာဉာဏ်ပညာဖြင့်ပတ္တတိရှုဤအခုဝိပဿနာဉာဏ်နဲ့ရှုတဲ့အခါကျတော့သိပြီရုပ်ဘကကြည့်ပြန်တော်လဲပဲဘာတွေပဲတွေ့လို့ဖြစ်ပြီးပြနေတာတွေ့ပြီနာတာလေးတွေကပြောပြည့်စုံကြရတယ်ဖြစ်နေတာတွေကသဘောဟောသဘောအပြောစကားသဘောတရားတွေပေါ်မှာဉာဏ်ကဉာဏ်နဲ့တိုင်တိုင်းတိုင်းတိုင်းထိုးထိုးတွေ့တွေ့သိလိုက်တဲ့အခါကျတော့မှ ကိုယ်စေဘောခန္ဓာတရားတွေဖြစ်ပြီးညောင်းမှာချုပ်ချုပ်သွားတာကိုသိပြီ။ယရာခြင်းကနာပညာယဝိပဿနာဉာဏ်ပညာဖြင့်ပတ္တတိရှု၏။
อันนั้นก็คือวิปัสสนาญาณเพียงญาณเพียงชุเกติสิโตโทเกตันตระวุฑุกาจิเรนะนิเบ็งตะติญีเวลาอีอ๋อนิสาวุเมียนมาเมียบาเนิสาวุเมียนลาတော့บาဖြစ်လာမှာမဟုတ်လားလေญีเวลาလေနိဘိင်္ဂญีเวลาဤသူကြည့်ပဲအကြည့်အတော့ထောက်เสียမရှိတော့မမြင်တာလေခန္ဓာပြပြီ ตามะเมยุตะมีมะเมยุอุมะเมยุไอไอเอมะเมยุไตตะสาวุติมะเมยุหัวมะเมยุเตยามะเมยุဆိုတာခဏထားဟိုခန္ဓာမမြဲတာလေးကိုမြင်အောင်ကြည့်နေတာခန္ဓာမမြဲတာလေးဒီကိုသိချာကြည့်မှာတော့ကျန်တဲ့မမြဲတာလေးကိုစိတ်ကလက်ခံလာတယ်မမြဲဘူးတဲ့မမြဲတာလေးကိုလက်ခံလာတယ်အတ္တဥကဲ့သို့ဝိမ္မာသနာယံဉာဏ်ဖြင့်ရှုခဲ့သည်စီတော် ထုတ်ခေသံသရာဝတ္ထုကာကြီးတဲ့နိဗ္ဗိန်တဲ့တင်းကြီးဝေးပါပြီ။ဧသာဧသောဤကဲ့သို့ကြီးဝေးလာခြင်းသည်။အဲဒီကဲဒါအဖြစ်ဒီလိုကြီးဝေးလာတဲ့ဆိုတာဘာဖြစ်လို့တော့လဲအလုတ်လုတာဘူးဗျ။ဒီနေရာတရားတို့လာတော့ဒီနေရာတွေကျူးစားလာတဲ့အခါကျတော့မမြဲတာကိုကုသိကလက်ခံသွားပြီ။နာနာကြည့်ရတယ်။ဒါကြောင့်မို့တရားအထုတ်နေဆိုတာဘာဖြစ်တာလဲလို့မေးရင် ကိုခန္ဓာကြီးကိုဘာဖြစ်တာလဲမမြဲတာကိုမမြဲဘူးလို့မြင်အောင်ကြည့်ခိုင်းနေတာ။ဓမ္မမမြဲတဲ့နေရာကိုကြီးဝေလာလိမ့်မယ်။မုန်းလာလိမ့်မယ်။မုန်းတော့မှအဲ့ဒီကနေပြီးတော့လွန်မြောက်တဲ့လမ်းတွေ့လိမ့်မယ်။ထွက်မြောက်တဲ့လမ်းကိုတွေ့လိမ့်မယ်။ဒါဆိုဘာလို့မလဲအဲ့ဒါလေးကိုနာနာကြည့်ပြရတယ်။ခန္ဓာကြီးကိုကိုယ်နဲ့မဆိုင်သလိုကြည့်။အနိုင်လဲနာရီရလဲမမြဲဘူး။မနာတော့ဘူးဆိုတော
ဒီခံပြီးတော့ကြည့်ဒီခံပြီးတော့မှတ်နေဒီရသည်ချာချာရှုရင်တကယ်သိတာဒီရသည်ချာချာရှုခေယောရသာရှုစိတ်ဝင်ရသာနဲ့ရှုနေတဲ့မပြေမရှိနဲ့တကယ်လောက်အောင်ဒီလောက်တရားနာနာရှုနာနာဘွားနာနာနှလုံးသွင်းဒီလောက်ကဆရာတို့ကျတော့ကဲမဲ့လုံငန်းမဲ့ဒီလုံငန်းအမြဲဘူးဆိုတာလေးကိုအမြဲတာကိုမြင်အောင်ကြည့်ရတယ်အဲ့ဒီတည်းကြတော့မှဘယ်ရာဆိုတာခဏလေးပဲဆိုတာသိလာတယ်ဒီတရားကိုခန္ဓာကိုများများကြည့်ရတယ်ခန္ဓာများများကြည့်လာရင်အဓိကနဲ့တမညာကွဲလာတယ်ငါဘာလုပ်တင်လဲဆိုတာသိလာလေငါဘာလုပ်မှဖြစ်မယ်ဆိုတာသိလာလိမ့်မယ်အဲ့ဒါလေးကိုကိုကခယူးတစ်ဆိုင်နဲ့စေဝင်တစားနဲ့ဒီလို့တွေကိုသေးသေးချာချာကြည့်ပါမပေါ့နဲ့မပေါ့နဲ့ဒီလုံငန်းပေါ့မယ်လုံငန်းမဟုတ်ဘူးအဲခယုတစားနဲ့ကြည့်ပြီစေဝင်တစားနဲ့ကြည့်ပါတရားရှိမှပွားများအထုတ်လာတာအဋ္ဌထံပြည့်ပြီဖြစ်တဲ့အတွက်ကြောင့်တရားကိုအာလုံးဖြုတ်နိုင်ကြပါပြီဒီနေ့ကိုယ်တိုင်လက်တွေ့ဝိပဿနာတရားကိုကြိုးစားပွားများအထောက်တဲ့အချင်းပฏิပတ်ချင်းဘုရားတရားတန်ခါယရနာသုံးပါတို့အမျက်ဆုံးအချင်းပฏิပတ်ဖြင့်ပူဇော်ကြရအောင်ဣမာယဣမာဓမ္မနုဓမ္မပฏิပန္တိယဗုဒ္ဓံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယဓမ္မံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယသံဃာပုဇေမိဣမာယဓမ္မနုဓမ္မပฏิပတ္တိယလောကုတ္တရာတယကိုဘာအလျောဖြစ်သောဤအကျင့်မြတ်ပฏิပတ်ဖြင့်
ဒီနေ့ရတ္တာကျပပြုလုပ်တဲ့အွန်လိုင်းတရားစက္ကံပွဲဒီဗီတို့ဓမ္မဒါနလူတန်းကြတဲ့ဌာနကုသိုလ်လိုက်လွတ်နိုင်ရန်အတွက်ဖုန်းဗီဓမ္မဒါနလူတန်းကြတဲ့အလို့ရှင်များပြုလုပ်ကြတဲ့ဒါနကုသိုလ်မိမိတို့အတိအသေးပြုလုပ်ကြတဲ့ဒါနကုသိုလ်မြတ်တာအထုတ်ကြတဲ့ ဉာဏ်ကြရဓမ္မတဝနာကုသိုလ်ပါမြာအထုတ်တဲ့ဝိပဿနာဘာဝနာကုသိုလ်ဆုစုလို့ကိုတုံးဆက်တော့ဘုန်း၌ကျန်လေကြအောင်သောဝိနည်းယသုခိတာဒုခိတာတတ္တဝါအပေါင်းတို့အားရစက်သောချအမြတမ်းပြေဝေကြရအောင်အဲဆိုလိုက်ကြဤယနေ့ရဖို့၌အကျဉ်တော်တော်တဆုပြုလုပ်အထုတ်ခံသော ဌာနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်အစရှိသောအထူးထူးသောကုသိုလ်တို့၏အဖို့ပါကားကိုရှေးရှေးဘဝယခုဘဝတောစကြကုန်သောအမိဂဖအဖို့အဘဝ ဆရာသမအစထား၏အာလုံးသောပုဂ္ဂိုလ်အပေါင်းတို့အားအမြဲဝေပါကုန်၏အမြဲရကြ၏ကိုယ်စိတ်နှစ်ဖြာကြာမှာချမ်းသာဝမ်းသာကြပြီဖြစ်ကြပါစေကုန်သော ကုသိုလ်အမြအမြအမြကျွတော်မူကြပါကုန်လောသာဓုသာဓုသာဓုကုသိုလ်အမြအမြအမြကျွတော်မူကြပါကုန်လောသာဓု သာဓုသာဓုကုသိုလ်အမြအမြအမြကျွတော်မူကြပါကုန်လောသာဓုသာဓုသာဓု